โอเคว่ะอันดี้อันดี้อ่ะอะคือสมัครคอนสตรัคชั่นเนี่ยบ่เนาะดีซอกพีซีแค่ได้คัสเตมเมอร์ก็เอาเปรตตี้เสียเอาบ่เนาะจริงๆเลยเดี๋ยวอันนี้เสร็จไปแล้วใช่อันนี้นําดอกจริงๆอย่าบ่าอันดี้อ่ะแลวันตาบ่าแลคุยอ่ะโอเคว่ะอันดี้อ่ะสรอกอะคืออันดี้เองก็บ่เนาะสมัครคอนสตรัคชั่นก็ลงแก่ได้2นาทีก็นี่ดีซอกไปแค่ล่ะสรอกอันดี้ดีเองซอกแต่คามาสมัครเนี่ยบ่เนาะละต้วยแค่ได้เฉิงกาละนี่โหเปลี่ยนไปแล้วအကောင်လုံးတရားပေါ့အဲ့ဒီကန်ဆာချက်တွေပြပြပေးပါဦးရှင်ဟုတ်ကဲ့ပါအမီရတော့ဟိုတမီးရုပ်ကုမ္ပဏီပေါ့နော်စမတ်အလီနဲ့ဆောက်ရတာအမီစိတ်ချမ်းသာတယ်ပေါ့နော်အမီအိမ်ဆက်ဆောက်ခဲ့ရနေပြီဆိုရှင်အဆော့ဆော့ရရပေါ့အကောင်လုံးအဆင်ပြေတယ်ပေါ့နော်တမီးရုပ်စမတ်အကနေပြီးတော့လည်းအမီကိုအကောင်လုံးဒူအပ်တဲ့ဟာတွေအကောင်လုံးဖြည့်ဆည်းပေးတယ်ပေါ့နော်ဟိုညီညီနိုင်နိုင်နဲ့ပေါ့နော်အကောင်လုံးလုပ်ပေးရအတွက်ကြောင့်မလို့အမီစိတ်ချမ်းသာတယ်ပေါ့နော်အကောင်လုံးကမိသားစုတွေကိုဖြစ်နေတဲ့အတွက်ကြောင့်မလို့ပေါ့အန်ဒီပြောတာကိုလည်းတမီးတို့ပုံမြင်ရလူတွေကလက်ခံပေးတယ်ဟုတ်တယ်မလားတမီးတို့အကြံဉာဏ်ပေးရအောင်လည်းအန်ဒီကဘာလို့ပြောနှုတ်နှစ်ဖက်ညီအောင်လို့ပေါ့နော်အန်ဒီကလက်ခံပေးရအဲ့ကြတော့တိုင်းတိုင်းမိမိလေးနဲ့မိမိဆက်ဆံလေးပြီးသွားတာပေါ့နော်စိတ်ဆင်းရဲသားလေးပြီးသွားတဲ့ကြောင့်အန်ဒီကတော့ဝမ်းသာတယ်ဟုတ်ကဲ့ပါအဲ့ဆိုရင်အန်ဒီရဲ့အိမ်ပေါ့နော်ဆက်ဆောက်တဲ့အချိန်ပေါ့စိုက်စားပေးလာဆင်းတဲ့အချိန်ကနေပြီးခဲ့အချိန်ကြီးအဲဒီအတွေ့အထုံလေးတွေကိုအန်ဒီနဲ့တမီးနဲ့အတူတူပြောရင်းနဲ့အကုန်လုံးကိုတခါတည်းပြလိုက်ရအောင်နော်ဟုတ်ကဲ့ပါအဲ့ဒီစောက်ပြီးသွားတဲ့အချိန်မှာရောအန်ဒီရဲ့ခံစားချက်လေးရယ်နောက်ပြီးတော့ဒီ smart app company ကပေါ့နော်ဒီစောက်ပြီးလဲ after service တွေအခုဆိုရင်ပြန်လာလုပ်ပေးတယ်အခုဆိုရင်နှစ်နှစ်တောင်ပြည့်သွားပြီပေါ့နော်အဲ့ရအပြည့်လာတဲ့အခါမှာရောအန်ဒီအနေနဲ့အန်ဒီရဲ့စိတ်ခံစားချက်လေးကိုအားလုံးသိအောင်ပေါ့နော်အန်ဒီကပြောပြပေးပါဦးဟုတ်ကဲ့ပါတမီးပြောသလိုပဲပေါ့နော်အန်ဒီအိမ်ရဲ့စောက်ပြီးရနှစ်နှစ်ရှိပြီပေါ့အဲ့ဒီနှစ်နှစ်အတွင်းမှာအန်ဒီကတမီးတို့ foundation စဆောက်ခဲ့ရပါတော့အန်ဒီတို့ဒီလိုမိုးတွင်းကြီးပဲပေါ့နော်စပြီးတော့တမီးတို့စပြီးတော့အိမ်စပြီးတော့ဖတ်ခဲ့ရပါတော့ပနဲ့ရိုက်တာတွေရောဘာတွေရောမိုးရီထဲမှာပေါ့နော်အကုန်လုံးဟိုဘယ်လိုပြောမလဲအိုးနှစ်ခွနင်းပေါ့အကုန်နင်းစွန့်နေလဲအကုန်နင်းအဲ့လိုမျိုးရင်းနင်းပြီးတော့ foundation တွေပါလေအကုန်ပြူးခဲ့ရပါတော့အဲ့အရာတွေအကုန်ပြီးမြောက်သွားတဲ့အခါကျတော့အိမ်ထဲအကျန်းတယ်တွေပါနေပေါ့နော်ဒီလိုမိုးတွင်းကာလကြီးမှာပဲအဲ့ဒီမိုးတွင်းရနေပြီးတော့စောက်လိုက်တဲ့အဆောက်ကကိုဗစ်တွေပါတွေပါအကုန်ဖြစ်ကုန်ရောအကုန်ပြေကုန်တော့ကြာအဲ့ဒါကြီးကဟိုဘယ်လိုပြောမလဲဆိုတော့ပစ္စည်းတွေအကုန်လုံး smart ကအကုန်ထည့်ထားပြီးရဲ့ဆိုတော့ပေါ့နော်စောက်ရတာလည်းအဆင်ပြေတယ်ပေါ့အလုပ်သမားတွေရောဘာတွေရောပါလေအဲ့ကျတော့သူတို့လည်းဒီလိုမျိုးစူးစမ်းပန်းစားနေပေါ့နော်6လပြင်ကိုအန်ဒီကိုပြီးအောင်စောက်ပြီးရဲ6လပြီးမှပဲအန်ဒီဒီအိမ်မော်တက်လာတာအကုန်လုံးအဆက်ဆက်အရရာကောင်းပါတယ်ဘာဖြစ်လို့ဆိုတော့ဟိုဖြစ်နေတဲ့ဟာတွေအကုန်လုံးပေါ့နော်ပြီးလို့ချင်းအန်ဒီခုနှစ်နှစ်ပြည့်ခဲ့တာတောင်မှကလေးတွေကတစ်နှစ်တခါအုံးမအန်ဒီဘာလို့အပ်လဲလိုအပ်တဲ့ဟာတွေအကုန်တိုက်လုပ်ပြီးတော့ပေါ့တမီးရဲ့ဟိုတကယ်လို့အန်တားရဲ့အန်ဒီရဲ့တော့ဒါလေးလှုပ်ချင်သေးရထပ်ပြီးတော့ဆိုလို့ရှိရင်လည်းဖြည့်တင်ပြီးပါတယ်အကုန်လုံးလို့ပဲသူတို့မှဒီနေ့မှ site တွေရှိနေရင်တော့မှလာလုပ်ပြီးကြတယ်သူတို့မှလေဘာပြောပြောအဆင်ပြေတယ်ပေါ့နော်အန်ဒီကတော့အဲ့လိုမျိုးလေးကိုသဘောကျတာပေါ့နော်အချို့တွေကြလို့ရှိရင်လည်းဟိုပုံကိုရေးအရာပုတ်ဖြတ်ပြီးတော့ပြောတာမဟုတ်ဘူးပေါ့နော်သူတို့နဲ့ပြီးသွားလို့ရှိရင်သူတို့နဲ့မဆိုင်တော့ဘူးလို့ပဲအဲ့လိုမျိုးသတ်မှတ်ထားကြတာလေဒီအန်ဒီအိမ်ကိုစောက်ပြီးတဲ့ဟာတွေဆိုလို့ရှိရင်လည်းအန်ဒီစောက်တဲ့အချိန်တုန်းကဈေးနဲ့အခုဖြစ်နေတဲ့ဈေးနဲ့ဆိုအများကြီးကွာဟာတယ်ဒါပေမဲ့စပြီးတော့စတုပ်ထုတ်ကြရကလေးတွေကဒီလောက်အတိုင်းသားဒီလောက်အတိုင်းသားလုပ်မယ်ဆိုလို့ချင်းလဲအန်ဒီကလည်းအန်တီဂျင်နဲ့အတိုင်းသားလေးတွေပြောပြတာပေါ့နော်ဒါမျိုးလေးတွေဖြစ်ချင်တယ်ဟိုသားတို့လုပ်ပြီးလို့ရမလားဟုတ်တယ်မလားဒါမျိုးလေးပေါ့ကိုလိုအပ်တဲ့ဟာလေးတွေပြောပြတဲ့အခါကျကလေးတွေကလည်းသူတို့လုပ်ပြီးနိုင်တဲ့အတိုင်းသားလေးတွေအကုန်လုံးသူတို့လုပ်ပြီးတယ်အဲ့ဒါကြောင့်မို့လို့လဲ smart app ကိုအန်ဒီကလုံးဝအားပေးတယ်နောက်အိမ်တွေစောက်မယ်ဆိုရင်လဲအန်ဒီက smart app နဲ့ပဲဆက်ပြီးသွားမှာပါဟုတ်ကဲ့ကျေးဇူးတင်ပါတယ်အန်ဒီသမီးရောလေအန်တီအေရောက်လို့ရှိရင်အရင်စိတ်ချမ်းသာတယ်မထုတ်လို့ဆိုခြံက60 80ဆိုတော့လေအကျဲကြီးပဲဘေးမှာမြေကန်းသားလေးမှာလေးလေးတဆူဆူနေပါတော့နော်ဆိုတော့အန်တီအိမ်ကိုထောက်တုံးကဆိုလို့ရှိရင်လွန်ခဲ့တဲ့နှစ်နှစ်ကဒီထောက်လို့ရစရိတ်တွေကအရင်မများသေးဘူးပြည့်အောင်1200လောက်ကိုလွန်ခဲ့တဲ့နှစ်နှစ်ကဘာတွေရခဲ့လဲဆိုတာလေအန်တီကိုပြောပြပါအောင်နော်ဒီကာလနဲ့အကုန်လုံးလဲချိန်လို့ရသွားအောင်လေ
ตมี้รู้ไอ้สมาร์ทตมี้อ่ะอันนี้เองก็ซอกๆไปในเฉยๆอ่ะปะเนาะ30 35ปีอภิโอสลัดอาสีอกงอภิซอกดาอพอว่าตังเฮาสีอ่ะอกงปาปีดาโออันนี้รู้ซอกไปในฌานโนสมมุติเช่น1,200วินจินเราไปจ้าไปพี่รู้ชินตมี้รู้แท้ไปเดโหปิสิริปะเนาะอกงโหลบไปเดรู้อัดแต่หาดิอกงได้แท้ไปยาดิปะเนาะลบไปเดปิสิริยอสมมุติเช่นเนาะดีเฉยมาดีซีนเนี่ยเราไม่ย่าတော့ปะเนาะอไดดาอันตรายกว่าว่าพี่ดิအကြော်အန်ဒီကိုစမကဘာလို့လုပ်ပြီးလဲဆိုတော့ဒီအိမ်ညမှာထဲတဲ့ပစ္စည်းတွေအကုန်လုံးကိုဟိုဈေးတန်းလေးဝင်အောင်ပေါ့နော်အပေါ်သားလေးတွေမထည့်ဘူးပေါ့အမီးရဲ့သူ့ဈေးတန်းလေးနဲ့သူ့တော့ဒါပေမဲ့ဘာပြောပြောအကောင့်လေးတွေရွေးထည့်ပြီးထားပါတယ်ပြောတော့ကတော့ခြေကြားပဲပေါ့နော်ပြောရင်ပြောရနေပြီးတော့အိမ်ဆောင်နေတဲ့တန်းတန်းလေးပဲခြေကြားမခင်းကျင်တော့အဲ့လိုဖြစ်သွားအေးရထံမခံနိုင်တော့လीအဲ့နဲ့အသားရဲ့အန်ဒီတို့ကိုပါကေ့ချ်ခင်းပေးပါလားပေါ့နော်ဆိုတော့အဲ့နဲ့ကလေးတွေကအော်ရတယ်အန်ဒီအဆိုရှင်နဲ့ခြေကြားအစားကျွန်တော်တို့ကကျွန့်ပါတူပေါ့နော်အဲ့နဲ့အန်ဒီရအဲ့ဆိုလို့ရှိရင်လည်းကုန်ကြစီတွေပေါ့နော်အဲ့လိုမျိုးဆိုတော့ကျွန်တော်ရတဲ့အန်ဒီအဖိုးအနေနဲ့သူတို့ပေါ့နော်အဲ့ဒီပါတီကိုသားတို့ခင်းပေးလိုက်မှာပေါ့နော်အဲ့နဲ့အပေါ်တက်တစ်ခါကတော့အန်ဒီရအိတ်ခန်းတွေရောအဲ့ခန်းတွေရောကအပေါ်မှာလည်းအဲ့ခန်းကျဲတို့တခုပါတာပေါ့နော်အဲ့ဒါလေးအကုန်လုံးကကျွန့်ပါတီဖြစ်သွားတယ်အကုန်လုံးပေါ့နော်တန်တဲ့ဟာတွေရတယ်ဟိုတချို့ဆိုလို့ရှိရင်ဟိုတိုက်အခုကုန်ကြီးစောက်တယ်များတော့အဖြစ်ပေါ့နော်ကုန်တဲ့ကိုသိတဲ့လောက်ပေါ့အဲ့ဆိုလို့ရှိရင်သူကရှင်စကားတို့ကတော့မပါဘူးပေါ့နော်ရှင်လုံးစကားတို့ကတော့တမန်းဆိုတဲ့တမန်းသစည်းပေါ့နော်အဲ့လိုမျိုးအနည်းဆုံးတဲ့အချိန်ကတော့ဒါလေးအကုန်လုံးပါပြီးတာပေါ့နော်အကုန်ပြည့်စုံပါတာပေါ့သမီးရဲ့လက်တင်နေုံပေါ့အဲ့ဒါကြောင့်မို့အားလုံးဆက်စားရအဆင်ပြေပေါ့နော်အတီးပေါ့နော်ဒီ smart app construction မှာထူးခြားတဲ့အချက်လေးတစ်ခုရှိတယ်ဒါကတော့အိမ်တိုင်းအိမ်တိုင်းပေါ့နော်အန်တီမှာလည်းရှိခဲ့တယ်အဲ့ဒီဟာကိုအန်တီရဲ့အတွေ့အကြုံလေးကိုလည်းနည်းနည်းဖတ်မေးအောင်ပဲဟုတ်ဒီ smart app ကဒီစာချုပ်စာချုပ်ပြီးဆိုတာနဲ့ပေါ့နော်ဒီစာချုပ်မှာအပြည့်ပြည့်စုံစုံလေးပေါ့နော်အကုန်လုံး detail အတိအကျအကုန်ရေးပေးတယ်ရေးတဲ့အခါမှာရောသူတို့ payment ထမ်းပေါ့နော်ငွေပတ်သက်အရေးကြအရေးကြသူ့ရဲ့ duration တွေပါပြတာပြည့်မဲ့ပေးရတယ်အဲ့လိုမျိုးအန်ဒီကိုပေးရတယ်အဲ့ဒီဟာလေးနဲ့ပတ်သက်ပြီးတော့အန်ဒီရဲ့ကငွေကြေးစုံစီစိတ်ချရမှုလေးပေါ့နော်အဲဒီပစ္စည်းတွေပါရတာအန်ဒီစိတ်ကြိုက်ပဲသမီးတို့အကုန်ထည့်ပေးသွားပြီဆိုတော့အားလုံးလည်းသိတော့ပါပြီသိတော့ဆိုတော့ဒီငွေကြေးပိုင်းနဲ့ပတ်သက်ပြီးတော့ smart app ကအန်ဒီကိုဘယ်လိုမျိုးလေးများ negotiate တွေလုပ်ပေးခဲ့တယ်ဘယ်လိုတွေဖြစ်ခဲ့တာအန်ဒီရဲ့အတွေ့အကြုံတွေအကုန်လုံးပြောပြပေးပါဦးရှင်အန်ဒီရဲ့အတွေ့အကြုံပါနော် smart app ကုမ္ပဏီကဘာလဲဘာကိုသဘောကျလဲဆိုတော့ဟိုအန်ဒီကွာဟိုကုမ္ပဏီစာချုပ်အရာပေါ့နော်သူကပေးမန့်နေအကုန်လုံးအန်ဒီကိုစာချုပ်စာချုပ်ပြီဆိုရစာရွက်တွေအကုန်လုံးပြည့်စုံပေးရလေအဲ့ခါကြလို့ရှိရင်ကိုကဖတ်ကြည့်ရပေါ့နော်ဖတ်ကြည့်ရခါကြလို့ရှိရင်သူကပထမအဆင့်မှာအန်ဒီဟိုဖောင်ဒေးရှင်းစတင်လို့ရှိရင်ဘလောက်ချရမယ်ပေါ့နော်အဲပထမတက်လေးပြီးသွားရင်ဘလောက်ပေါ့နော်အဲ့လိုမျိုးလေးပေါ့ဘယ်ဒီရလေးကိုပထမတက်လေးကိုဆက်လက်လောင်းမယ်ဆိုလို့ရှိရင်အန်ဒီဝေးအမောင့်ဘလောက်ပေါ့နော်အချင်းဆုံးပြောလို့ရှိရင်အန်ဒီကွာအန်ဒီကတည်းကငွေကင်ထားတဲ့လူဆိုတော့ခါကြတော့အန်ဒီကငွေလိုတဲ့ချိန်မှာပြောအရစ်ကြဟုတ်ဟုတ်မဟုတ်ဟုတ်အန်ဒီကလိုအပ်တဲ့ခါကြလို့ရှင်ပြောဒါပေမဲ့သမီးတို့ရဲ့ဟိုစမတ်အကုံကြီးကအန်ဒီကိုပတ်စံလက်ပုံမတောင်းဘူးသူ့အရင်နဲ့သူပေါ့နော်အန်ဒီပထမကျသူစာချုပ်တိုင်းမှာသူကသွားတယ်အဲ့ဒါခါကျတော့ခလေးနဲ့အန်ဒီနဲ့အဲ့လိုမျိုးနဲ့ပဲအစီအပြေသွားတယ်အဲ့လိုမျိုးသူတို့ကတော့အန်ဒီကိုပိုးယူတယ်ဆိုတာလည်းမရှိဘူးပေါ့နော်ကုမ္ပဏီကနေပြီးအန်ဒီကျွန်တော်တို့ကတော့ဒါမလောင်းရသေးဘူးပတ်စံတော့ဒီလိုပိုးယူမယ်ဆိုတဲ့ဟာပိုတောင်းတော့ပေါ့စာချုပ်အရာပဲသွားတာလေစာချုပ်အရာထက်သူကတော့ပိုပြီးတော့မတောင်းဘူးဟိုနောက်ဆောက်ချင်တဲ့လူတွေတပေါ့နော်စမတ်အန်ဒီနဲ့ဆောက်ချင်တဲ့ဟိုပြိတ္တတွေရှိတဲ့ခါမျိုးတွေပါကျွန်တော်ရှင်လည်းစောက်ပါလို့ကလေးတွေကပတ်စံလဲသူ့ရဲ့ရထင်းတိုင်းမတူဘူးပါတယ်အဲ့ဒီကကျတော့ جماعه ကတော့ جماعه အိမ်စောက်တုန်းကစိတ်ချမ်းသာတယ်လို့ပဲတန်တဲ့လူတွေအိမ်စောက်ရင်လည်းဒါမျိုးလေးတွေပဲစိတ်ချမ်းသာခြင်းနဲ့ပေါ့နော်အဲ့လိုမျိုးတချို့တွေကြာလို့ရှင်ဟိုကုမ္ပဏီနဲ့အဆင်မပြေတာတို့ကတော့အဲ့လိုမျိုးတွေဖြစ်တာတို့ကတော့အဆိုးရင်ပဲပေါ့နော်ကိုလိုစုလိုပဲကိုအိမ်စောက်တုန်းကလည်းအဲ့လိုမျိုးတွေအဆင်မပြေမှအရင်ဆိုရင်ခဲ့တယ်ဒါပေမဲ့ဒီကလေးတွေနဲ့ကျတော့ကိုကအဆင်ပြေတယ်လေအဲ့လိုပေါ့ငွေကြေးနဲ့အကုန်ဆက်စားရအဆင်ပြေတယ်အဲ့ဒါကြောင့်မလို့အန်ဒီကတော့စမတ်အကူတော့ကြားတယ်အကြောင်းကျွန်မတို့ကစမတ်အမလာဆောက်ကြပါလို့ဖိတ်ခေါ်တယ်ဟုတ်ကဲ့ပါကျေးဇူးရည်တင်ပါတယ်အန်ဒီအခုဆိုရင်အန်ဒီအိမ်မှာပေါ့ဒါ2 years after service လာလုပ်ရင်းနဲ့အန်ဒီရဲ့သကားစမီးတွေပြောတာလည်းအချိန်တော်တော်ကြာပါပြီဆိုတော့ဒါအားလုံးကိုစောက်ဆက်ရမယ့်အချိန်လည်းရောက်ပြီအဲ့လိုဆိုတော့အန်ဒီအခုလို့ဒီအချိန်ပေးပြီးတော့စမတ်အကူဖြေသားပေးတယ်အန်ဒီရဲ့အတွေ့အကြုံတွေဝေမျှပေးရတဲ့လည်းကျေးဇူးများကြီးတင်ပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါအန်ဒီရဲ့လည်းကြီးကြီးတင်ပါတယ်ဟုတ်ကဲ့ပါအန်ဒီအားလုံးသမီးတို့ကုမ္ပဏီရဲ့တိုးတက်အောင်မြင်ပါโอเคไปเรื่อยๆไปပါကြည်အန်ဒီ